bên nào luôn chỗ rồi. đi hà đi chỗ hà đấy bia xem bên này mà phía cái sao đi đi này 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 yêu gì này bao này bia bao bây giờ đi con này cái lần này đi thao ban bây giờ bao nhiêu đấy lấy khá đấy nhà ấy thế mà ngã đôi xí để được bao này bia thì này đầu tư ra mà cái sao lại được mà xem đầu tư xong cái sao này bắt lại bị gì đấy cái này đi chỗ này con này phô khổ đấy bia giờ bao thay được lưu đi phô khổ đấy cho nó được Mỹ cái mà xí đấy bia lưu lấy sao lại bao này lại bao này thì con này bé Mỹ mà phô khổ rồi bia gì bao nhiêu đấy rồi yêu gì đấy mà một điều tí mà thôi luôn luôn ก็กูก็บอกอยู่ว่าอย่าว่ากูอยู่อานาล่ะตัวทีนี้มาตุยดาบ่เลยไอ้กูนี่เลยซวยนี่รู้อย่าว่ากูပြောจิบ่มากูตรุโซเลยว่าตะล่ะสรแต่เกว่าဖြစ်ပါတယ်ဒီไลค์ก็ไม่ซูပြောรู้อย่าเลยกูนี่ပြောว่ากูนี่กูตรุโซเนี่ยแหละมาပြောรู้อย่าเลยเนาะ ကျွန်တော်တို့ဆွေးနွေးပြရမှာကိုမင်းကလည်းလက်ရှိဒီမှာပြီးထဲမှာရောက်နေတယ်ကျွန်တော်ကဆွေးနွေးလို့ရတယ်ကျွန်တော်ကအားလုံးဦးစားပေးတာဟိုကိုကိုသူတို့ဆိုပြောသွားတာကျွန်တော်တိတ်တိကျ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 
ပြီးလဲဟိုရဲရဲဝင်းဝင်းနဲ့ဥပဒေဘောင်အတွင်းကနေနေနိုင်ဖို့ပေါ့နော်ပြည်သူနှစ်ဖက်ပြည်သူပေါ့နော်ကိုမင်းကတော့ဘာမလိုက်ဘူးနှစ်ဖက်လုံးအစိုးရအောင်ပေါ့နော်အစိုးရအောင်ပေါ့နော်ဟုတ်ဒီစိမ့်စိမ့်ဝါဝါပြောရယ်ကိုမင်းတို့တော့ရှိရနေကိုမင်းလဲထွက်ပြရနေတယ်တော့တချို့ရာတွေဆိုရင်အဲ့ဒါကိုမင်းရောက်တဲ့ဒေသတွေမှာဟာလာကိုမင်းကိုမြင်တာတော့အာဆိုပြီးတော့ရှောင်းသွားတဲ့ပ
ောပြပေးတယ်နော်အဓိကတော့ကျွန်တော်တို့တနိုင်ငံလုံးမှာရှိတဲ့ပြည်သူတွေရဲရဲဝံ့ဝံ့နဲ့ဥပဒေဘောင်တွေကနေလမ်းမှန်တက်ဖို့ဒါကျွန်တော်ကိုမင်းကဖိတ်ခေါ်ပေးတာကျွန်တော်တို့ပြည်သူကဥပဒေဘောင်တွေကနေလိုက်လာပြီဆိုရင်အစိုးရတည်းကလည်းဥပဒေကိုတိကျစွာသူလုတ်ကုတ်လုတ်ကုတ်လောက်ရတော့မယ်နော်အဓိကခုနဥပဒေပဲသွားတာနော်အဓိကအခုကအစိုးရတည်းအနေနဲ့ခုနကိုကြီးသူတို့ပေါ်ချကြသွားတာပြီးသွားပြီအားလုံးပါသွားတယ်ဟောပါသွားတယ်ပါတယ်ပြက်ပြက်တတလို့ဖို့ပဲရှိတော့တာဟုတ်ဒါပဲကျွန်တော်တို့အများကြီးပြောကျွန်တော်ကိုမင်းနာအများကြီးပြောကြတယ်ကိုကြီးသူတို့ဆိုးထဲမှာပါသွားပြီးပြီတကယ်ကို
ကျွန်တော်တို့လိုက်ဟိုတော့တွားရဲစကားအရင်မာတယ်ပေါ့နော်မာတယ်ဟိုပေါ့နော်ဟိုမာတယ်မှန်တယ်ပြတ်သားတယ်သူပြောတာသူကအမြဲတမ်းပြောနေကြပဲဒီလိုမျိုးပြောနေကြတယ်လူတယောက်ပဲသူကဘာမှပြောစရာမလိုဘူးကျွန်တော်လိုက်မှာကိုကြီးကိုသူတို့ဆိုလို့နေတယ်တွေ့ရကျွန်တော်ရဲ့အိုက်ဒေါ်တွေပဲနော်ကိုသူတို့ဆိုလို့ဒီကိုမောင်ဆိုလို့ဒီကိုဘုံချုံမောင်တို့ကိုမင်းတို့ကကျွန်တော်ရဲ့အိုက်ဒေါ်တွေအဲကိ
ပြောသွားပေးတဲ့အရာတွေအားလုံးကိုကျွန်တော်တို့တိုင်းသူပြည်သားတွေကဒါဒီလိုမျိုးချမ်းမြနေတဲ့လူတွေသူ့ဘာသူနိုင်ငံသားမှာပဲနေနေဖယ်မှာပဲနေနေဒါတွေကိုအရေးတရူနဲ့အတိတရားပေါ့နော်ကိုယ့်ရဲ့ကိုယ်ရင်းစိတ်ကနေပြီးတော့မှတိဖို့လူတွေလို့ကျွန်တော်ထင်တယ်ဟုတ်နော်ဟိုကိုကြီးကိုသူတို့ဆိုလို့ဆိုလဲသူတို့ကသူတို့ဘာသူကိုကြီးကိုသူတို့ဆိုတာကျွန်တော်လည်းကြီးမှာပါကိုမောင်စိုးတော်ကျွန်တော်လ
piu lai no tiye mà là lưu ye nai ngan go lưu go lưu miu go a go dai nan ji go mon ma ri a go lu le bwa ga tiye mà là ho sa ga ta khu so da ko min lu le ko tro so lu le di ma na rong le a ko yi le tiye ai sa ga ta gon lu sa ga ta long wa le a ko ti la ma tin di lu miu phit twa nai ne a ya yi shi le piao mye phit twa la ai ai yo na le go lu le na le go pi tu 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 ri di ko tro so lu thì nay ngày nào biểu này này cô vốn trong mong luôn, cô luôn bảo nhá, cho nó luôn nằm ở đó luôn, cô luôn chụp piam này luôn, anh luôn luôn mà này, u u sao mình suy, sau này cô luôn chụp biểu này thì mà phải, cho nó tới đi chơi nào nào nào, cho nó mà này là biểu này, u sao mình suy cô, cho nó phải khó vào đấy, cho nó lại mà về làm, cho nó đủ lại mà nó toàn mà show, cho nó chỉ giả đấy, cho nó u bảo nó, cho nó chỉ giả đấy, cho nó phô này đấy mà, ô, mau nhá, luôn tự u điều cả. U direction lưới bị design mà toàn này ai ra đặc khu này u u sao mới suy rồi lại bây giờ khát đấy chứ nó à ô tu hồ lu biểu chân à mồ tu à bao nhiêu biểu đi này đi em là biểu đặc khá chứ này biểu là gì đi ai ấy đi ô chân nó luôn là đặc chỉ đi bây giờ đặc cháu sẽ lau xí đi lu tiêu cả cháu cha đi học này này thì time bị công tác time bị u u chín lu lu nhiêu chín lu thì này ngay đi bao giờ ta nói chế độ tháo vào rồi bây giờ đấy đi đi chơi chơi phiền lắm đi đi chơi chơi béo nhá cho nó béo chân à đi em mà là ô lùm mũi xí ba yêu lỏ lỏ đấy phiền lắm ba yêu đấy anh nào ở đi cả chả đấy anh nào trong áp bị béo béo anh tự lùm tự lùm ô đi chân này cái sao đấy cho nó lỗ xây mũi sao ô cô tự lùm cho béo đó đấy thế mà à tự béo đó là à cái tự lấy ô à ô bọn nó ô cô tự lùm cho lúc bị lại để cô tự lùm cho béo đó đấy sao đúng mà, ô, xe design này bọn nó tua, đi này cái đi lùm mưu đó cô tua, tí đó cô tu biểu bên đi à, cho nó tí cái đó, cô tu rồi gì biểu cái đó, cho nó tí cái đó, cha là bị, ô, cho nó biểu cái bia hồ, cho nó cái lì biểu cái người đúng không, rồi tu biểu cái đó, ê biểu cái đó, ô, đi cái cái này cô tạm bỡ tháo bỡ đồ đấy, à, suy ra đi anh này này, cho nó này cái cho nó lô, nhà má bị má xí đấy, suy ra này, thế cái này biểu hiện, ô, suy ra đi anh lô biểu ra ô. Bí thư lưu lưu cả, tôi lưu à, chế ý miền này bia, cho nó lưu anh này giờ rồi, soya đi cả, cho nó lưu đã, mà này bao lâu mới nó, cho nó chín chín mươi mươi về xin, ấy soya cả, ba má ai làm mà chế bia u, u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  à, cô mẹ u, nhà má bị má yêu này, cho nó khổ đau mày, cho nó bia mày, ấy là soya mày, ấy này mày, ấy này lưu đi về lưu lưu đó, ấy này đi lưu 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 bị đó, ông mà, ông này, u lên bia nó cho nó mà biết được u nó, lên bia u cho gì? Cho nó rung như mà này ngay ngay, cái hồ, bọn nó hồ con ngon ngon này thì mua phim mà, à khu hồ cô ý cô tôi cho biểu đồ đó luôn bọn nó, à khu ý hồ đi, à đi lưu đi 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 bộ mà, à luôn à, cái này nha, cô mẹ cho nó biểu mẹ mẹ, chín chín lì bẹ cô mẹ, chín chín lì bẹ, anh luôn mà chơi bia, cho nó được cái biểu đó, tại vì mẹ cho nó này ngay cho nó lưu ấy, à tuy nhiên thì à cả, nên này đi. Nên nên đi chào rồi nên đi chào rồi. Cái nào đi cô phong cô ta, nhìn đi sáng sáng thế nào, cô mình đi sáng sáng thế nào quên thao lại mà nó. Ồ, cô mình khôn à, biểu lại, cô mình khôn à, sáng sáng thế nào mà. Đó là one right. Ồ da bộ, đi mình. I got it. Ồ da bộ, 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 ồ da
ကျွန်တော်တို့ဒီကနေဟာခုနှစ်လုံးပြစ်မယ်သုံးလုံးလောက်ပြစ်ပြီးငါးလုံးကိုချန်ပြီးတော့ဟိုဟိုအကြပ်ပတ်ရှိကိုရောက်နေတာရောက်ပြီးတော့သူတို့ကကျွန်တော်တို့ဒီလက်နက်တွေကိုချပြပြီးတော့ကျွန်တော်တို့တက်မတော်သားတွေဘယ်လောက်ရပါတယ်ဆိုဓာတ်ပုံရိုက်ပြီးကောင်းနေတင်ပြီးတော့ラインပေါ်မှာတင်နေတဲ့အတွက်ကြာကျွန်တော်ပြောတာနော်ကျွန်တော်မှာထောက်ထားရှိတယ်ဟာလာအဲ့ဒါပြန်ပြေးပြေးတာဟိုဟိုတစ်ဖက်ကိုလည်းဟိုကြည့်ရတယ်စကားပြန်ပြေးပြေးကျွန်တော်ပြန်ပြေးပြေးတာဒီဟာကဒီလိုထောက်ထားရှိတာဟုတ်လားဟိုတကယ်တော့ကျွန်တော်တို့တက်မတော်ကြီးကကြည်ရီကသူတို့ကျွန်တော်တို့တက်မတော်သားတွေကိုတတ်ပြီးတော့ရတာမဟုတ်ဘူးနော်အဲကြည်ရီကအဲ့မှာအောက်ကနေဒီလိုထွက်နေတဲ့အတွက်အဲ့တက်ပုံတက်ပုံတွေရိုက်ဟာလားအဝေးစားတွေဝဲစစ်ဝတ်စားတွေဝဲပြီးတော့သူတို့ကိုသူတို့တည်တဲ့ပုံစံမျိုးတွေနဲ့ဟာလားလုံနေတာဖြစ်တဲ့အတွက်တက်မတော်တိတ်ခါကြလို့ဒါကျွန်တော်ပြောပြပေးတာနော်အဲကပ္ပစာကြီးကကျွန်တော်လည်းပြောပါတယ်ဟိုနေ့ကကိုကိုဗရာလိုက်မှာလေဒီကြီးကြံကတ်သက်ပစ္စည်းတွေမှာပါတဲ့ဒီစစ်ဝတ်စားတွေအရွယ်တကူဝယ်လို့ရတယ်လေဗျာနော်ဟုတ်ဟိုကျွန်တော်ပြောမယ်ကျွန်တော်ခဏပြောပြမယ်ကျွန်တော်ညီကိုလေးအခုနကျွန်တော်ညီကိုလေးပြောတဲ့ဟာကိုထောက်ခံရင်လည်းကျွန်တော်စကားကိုပြန်တော့ပြန်ဆက်ပေးမယ်။အခုနအဲ့လိုပစ္စည်းတွေကိုစစ်ဝစ်စစ်သားတွေနဲ့ကြည်တန်းတွေထွက်တယ်ဆိုတာကိုကျွန်တော်2022ခုနှစ်တုန်းကကျွန်တော်ညီကိုတွေထိုင်းနိုင်ငံမှာရှိတဲ့ညီကိုတွေမြန်မာနိုင်ငံတွေရဲ့ညီကိုတို့ချို့နေကျွန်တော်စကားများဘူးလေဗျ။များတော့ကျွန်တော်3ရက်လောက်မိတ်ဘဲနဲ့ဒီလူတွေကိုစုံစမ်းပြီးတော့ဖုန်းနံပါတ်လေးတွေကျွန်တော်ချပေးထားတယ်ဗျ။ခင်ဗျားတို့ဒီလူတွေကိုခေါ်လိုက်မြန်မာနိုင်ငံထဲမှာလက်ရှိတောင်းထမ်းဆောင်နေတဲ့တပ်မတော်သားအတိုင်းဘက်ကတကယ်ဖျက်သေးတယ်ဗျ။ခင်ဗျားတို့ခေါ်လိုက်ကျွန်တော်စုံစမ်းရမယ်စုံစမ်းလိုက်ဗျ။ကျွန်တော်ရအောင်စုံစမ်းတယ်ဗျ။ချပေးထားတယ်သူတို့မခေါ်ရကြဘူး။မခေါ်ရတော့ဒါသူတို့ကြောက်ပါလေ။ဒီအရာတွေကျွန်တော်ဖြတ်လိုက်ပြီ။ဟိုနေတော့ကပဲကျွန်တော်ဒီကိုစစ်ရန်နိုင်ကနေတော့စစ်တမ်းမှုတွေမင်းတို့စီကပြဿနာယူရမလားဆိုတော့ကျွန်တော် Google မှာခောက်လိုက်လို့ရှိရင်သူရဲ့လိမ့်စာတွေအကုန်ထွက်လာတာပဲဗျာ။စစ်တမ်းမှုတွေအကုန်လုံးတစ်ခုတစ်ခုထွက်လာတာပဲ။ထွက်လာတော့ကျွန်တော်ဖုန်းခေါ်ထားတဲ့ဟာကိုကျွန်တော် recording ယူထားတယ်။အဲ့ဒါတွေကိုကျွန်တော် light ထဲမှာပဲချပြပြီးတော့ကျွန်တော်ဖြတ်လိုက်ပြီ။ကျွန်တော်ပြန်သိပြီးတော့ဖြတ်လိုက်ရတယ်ဗျာ။သိမိမှဖြတ်လိုက်ရတယ်။ဒါပေမဲ့ကျွန်တော်ဖြတ်လိုက်ပြီးမရှိတော့ဘူး။ဒါကြောင့်ကျွန်တော်လုံးစီအစီရဲ့လို့ကိုလုံးပြီးရင်ဖြတ်လိုက်တဲ့ဟာလာမတောင်းတော့နဲ့လေ။ကျွန်တော်မရှိတော့ဘူး။နောက်တစ်ထပ်ဆက်စစ်ရင်ကျွန်တော်ဆက်ပေးမယ်။ဒါတစ်ခုပေါ့။နောက်တစ်ခုက2021ခုနှစ်9လပိုင်းအကုန်မှာကိုချိုကြီးနဲ့ကျွန်တော်တွေကဟိုဝါချင်တန်ဒီစီကိုသွားရတယ်။ဒီ10လပိုင်းနဲ့မှာဥကြောင့်မတို့ထောက်ခံပွဲ10လပိုင်း10ရက်နေ့အတွက်ဆိုတော့ကျွန်တော်သွားတဲ့ချိန်မှာ6ရက်နေ့မှာကျွန်တော်ရောက်တယ်။ရောက်တော့ကျွန်တော်လည်းရောက်လာပြီလို့သတင်းမေးမယ်လဲပြောတော့မောင်ကျော်ဘိုးတို့နဲ့ AUG ခောက်ခောက်တွေဘယ်လောက်ထိကြောက်လဲဆိုတော့လူသားသမားလာပြီလို့ဟိုကနေတော့အင်းလန်ဒန်နဲ့ငားရတယ်လို့ဘာလို့ပေါက်ရချောက်ပြောပြီးတော့သူတို့ချင်းချင်းကိုပြန်ဖမ်းသွားတယ်။ဒါကြောင့်လဲဘယင်မာကြီးဖင်ကောင်းကျယ်စစ်စစ်ရေးဆိုတာကျွန်တော်ပြောတာပေါ့။သူတို့ရဲ့စီးပြီးွားကဘယင်မာကြီးဖင်ကောင်းကျယ်ကိုအကောင်ကိုစားတဲ့ယူအောင်တုံးတယ်။အဲ့ဒုံကလေးကတန်ရမှာရှိတဲ့တန်ဝန်းတွေစစ်တပ်မှာရှိတဲ့လူတွေမြန်မာနိုင်ငံကနေတော့ခရိုနီတွေနိုင်ငံခြားရောက်တဲ့ကောင်တွေကျွန်တော်ကိုဖုန်းလေးကိုလာကင်ပေးကျွန်တော်တန်ခင်ဗျားတို့ငိမ့်နေကျွန်တော်မေးခွန်းမေးလို့ရအမျက်ပဲမေးခွန်းနှစ်ခုပဲမေးမယ်အင်ဂျီကိုမေးခွန်းတစ်ခုမေးမယ်အင်ဂျီကိုထောက်ခံတယ်ဆိုတော့အဲ့မှာဟိုကိုကိုလေးတို့အမစောဖိုးခွားတို့အဲဥကြောင့်ဘုံကိုရန်တယ်ဆိုလို့ဘယ်သူကအဆွမ်းဆာကြီးလဲအဆွမ်းဆာရှိတဲ့ကောင်ဖြစ်ကျွန်တော်မေးခွန်းနှစ်ခုမေးမယ်လို့ပြောတဲ့အချိန်မှာဒီလူတွေမလာရဲဘူးဗျအခုချိန်ထိလဲကိုယ်နိုင်ငံသားတွေကိုတန့်နေတာနှစ်နှစ်ကျော်နေပြီဒီတန်ရုံကလူတွေကကြောက်နေဒါလေးကိုလုံးလုံးမရဘူးလို့သူတို့ပြောအောင်မှာနော်လုံးလုံးမရရင်မြန်မာနိုင်ငံထဲမှာရှိတဲ့အမေရိကန်တန်ရုံတို့ချားတန်ရုံတို့ဘာလို့လုံးလုံးရဘာကြီးကြောက်တာအဲ့ဒါကိုပြောချင်တာပေါ့နော်ဒါကြောင့်မို့လို့ကျွန်တော်ပြောတာဒီလူတွေရဲ့ဒီတစ္ဆာဖောက်မှုနိုင်ငံပေါ်မှာစေတနာမရှိမှုပေါ့ကျွန်တော်တို့မှာခင်ဗျားကျွန်တော်တန်လည်းနေကျွန်တော်ပြောမယ်ကျွန်တော်ကင်မရာကိုဖုန်းတစ်လုံးကို NUG ကိုထောက်ခံတဲ့ဝတ်ဆောင်ပဲဝတ်ထားလိုက်ကိုချုံကြီးနဲ့တွားတော့ကျွန်တော်တို့တို့ရဲ့လက်သုံးချောင်းဖွဲ့ထဲမှာကျွန်တော်ရှိတယ်နော်ဝါရှင်တန်ဒီစင်မှာမင်းတို့စန္ဒပါရှိမှာငါရှိနေတယ်လို့ပြောနေတော့ဒီကောင်လေးဘယ်ကောင်မှမပြောရဘူးလေဟုတ်ဘယ်ကောင်မှမပြောရဘူးဖြစ်နေဒါကြောင့်သူတို့ဖြစ်လာမဲ့အကြောင်းအရာတွေကိုကျွန်တော်ကြိုသိနေလို့မြန်မာနိုင်ငံထဲမှာရှိတဲ့လူတွေအခုကကြောက်နေတော့အပြင်မှာအခွန်တွေကကုန်နေပြီသူတို့ချင်းချင်းပြန်တိုက်နေပြီဗျာအခွန်နွားပြီးပွားပြီကျွန်တော်တို့ညီကိုတွေမှာကိုမင်းဆိုအခုမြန်မာနိုင်ငံပြန်ရောက်လာပြီဟိုအသီးများလိုပဲခွန်နွားပြီးတော့အစိထောက်ရတော့မှာအဲ့ဒီအစိတွေကအတင်းနဲ့မထွက်ချင်တဲ့ကောင်တွေကတော့အဲရုံရင်ခက်ဆန်ခက်ဖြစ်နေကြတာပေါ့ဗျာမြန်မာနိုင်ငံထဲမှာလည်းဖြစ်နေဒါကြောင့်ကျွန်တော်တို့ကစိတ်အေးထားပြီးတော့ကိုမင်းကိုကျွန်တော်ပထမဆုံးနေရဒီလေးမင်းတက်မတော်ဆိုတာကအထက်ကနေသွားတာအောက်ကနေပြန်ဆန်တာမဟုတ်ဘူးအဲ့တော့အထက်ကနေပြောကြအောင်မင်းတိုက်လို့တော့ပြောလို့ရှိရင်မင်းသွေးခွဲလို့ဖြစ်သွားမင်းပြဿနာတက်လိမ့်မယ်ဒါကျွန်တော်နှာခါသုံးခါမကောက်တခြားလူနဲ့လည်းပြောခိုင်းတယ်ပြောလို့မရတဲ့အခါကျတော့ကျွန်တော်ပြစ်ထားလိုက်တယ်သူ့ကိုကျွန်တော်ပြည်ရဲလက်ကံပြစ်ထားတာမဟုတ်ဘူးတခြားလူတွေကိုလည်းကျွန်တော်ပြောတယ်ကိုမင်းကိုသွားတိုက်တော့မယ်လို့ပြောတော့သွားမလုံနဲ့သူတို့တဲ့နေရာတွေကတိသွားလို့ရှိရင်ကောင်းတယ်ပြင်တဲ့လူတွေကပြင်သွားလိမ့်မယ်ဒါကအစိုးရကကောင်းမယ်သူလိုလူမျိုးတွေပေါ်လာတဲ့အခါကျတော့ကိုမင်းကတော့ဒါအစရေခံဖြစ်သွားတယ်အမုန်းခံဖြစ်သွားတယ်တက်မတော်နဲ့ဒီအထက်နဲ့အောက်နဲ့ကြားမှာသွေးခွဲတယ်ဆိုတာအမုန်းခံဖြစ်သွားတယ်ဒါပေမဲ့တိတင်တဲ့ဟာတွေကတိသွားလိမ့်မယ်ဒီလိုမျိုးတွေမှာပုံမလာလို့ရှိရင်လည်းမကောင်းအောင်ပြောဘူး။ဒါကကသူကအစရေခံတရားပဲ။ဒီအမုန်းခံတရားပဲ။ဒီလိုစကားတွေကပဲပြောတဲ့မှာပြောလို့မရဘူးလေ။အဲတက်မတော်တွေမှာတိလဲသူကပိတ်ထားမှာပဲ။အခုဆိုလို့ရှိရင်တွေ့ကြည့်။ကျွန်တော်တို့ကြိုတိတဲ့ဟာတွေကိုပြောထားတယ်ဗျာ။ရှမ်းပြည်နယ်မှာဖြစ်တဲ့ကိစ္စတွေတီးရင်နဲ့အလေးနဲ့အင်ဂျင်နဲ့ပေါင်းတယ်ဗျာ။အပေါင်းပြီးတော့ဒီကောင်တွေကလက်နက်တွေထောက်ပံ့ပေးတဲ့ဗာညာလုပ်တဲ့အလိန်ခါတဲ့အများကြီးအဲ့ထဲမှာငါတို့ရှိတယ်လို့ပြောနေပြီ။ဒီနေ့ဒေါ်သူဆောင်မောင်ကိစ္စလည်းသူတို့မရှင်းရဘူး။ဒေါ်သူဆောင်ကိစ္စနဲ့ပတ်သက်လဲမီဒီယာတွေကကောင်တွေပြချိုးတဲ့ကောင်တွေဖုံးခေါ်တယ်ဗျစဘာထိုက်တဲ့လူတွေဖုံးခေါ်တယ်ကျွန်တော်တို့အမေရိကန်မှာရှိတယ်ဗျလူလိမ့်စားလဲပြောတဲ့နေရာလဲပြောတဲ့ဒီကောင်တွေဘယ်မီဒီယာမှာဖုံးမခေါ်ရုပ်တက်ကြည့်ပါလားဘာကြောင့်လဲဆိုတော့ AUG ရဲ့ရုပ်မှန်မှုတွေကိုတိသွားမှာဆိုလို့ကြောက်လို့လေ
ကျွန်တော်ကိုတို့တော့ကျွန်တော်ပြောမှာကိုယ်နဲ့ကျွန်တော်လည်းအသိမမြင်နေရောပေါ့နော်အကိုကတော့ကျွန်တော်ကတော့ဟိုဟိုအရင်ကတိုင်းပြည်နဲ့လူမျိုးတွေပြောပြီးတော့ကျွန်တော်အကိုပေါ့နော်ညီကိုချင်းချစ်ခဲ့တာကျွန်တော်ရဲ့စိတ်ထဲမှာကျွန်တော်ရဲ့နှလုံးသားထဲမှာရှိခဲ့တာကိုတို့တို့ဆိုကကြာပြီအဲ့ကိုတို့တို့ဒေါ်ရိုစီအောင်တို့လည်းပြည့်တဲ့ပြည့်တနာရဲ့တော်တော်များများကိုတို့တို့ဆိုပြောခဲ့တာတကယ်
đi biểu này là mà bán lô thì lưu miêu chân nó đại mi chân nó này ngang chân nó lưu miêu cả thì lão đi quỷ là đấy rồi chân nó sinh ra lô mấy áo phiền này chân nó lưu miêu đi cả quỷ đi cả vậy này ngang giá mà quỷ đi cao nó ở trong nó cao nhìn đấy đều được đa số đều xem mà ra đấy cô lưu miêu chiến tì đạo xem mà ra cô chọn xe xe mà đi cô ngã là bay nó à ตรงเนี่ยตรงเนี่ยเดียเนี่ยนะเราเนี่ยสะเดียตรงมาชาผิดเด้อก้าเลยว่าไม่ชื่อเลยอะไรดิก็เสิมมาจ้าวกูลืมโยชินเปลี่ยนตัดดาวกูก้าเวียก็มาไม่ติดกูเนี่ยไงมาคุยดิก็กูนี่ดาวโลไอ้คุยดิก็ตัวเกบีเดตัวชินตาจีกูลูทาสานเปียเลยลูทาสานเปียเลยกูลืมโยชินเนี่ยกูหน้ามากูเลยแต่มุมมาทาวกูไม่ได้แต่มุมมาทาวแต่มุมมาทาโลดิเนี่ยปีเดียสุดเดชาดีดีก็แต่นั่นแหละเนี่ยเนี่ยมีเดียมาเชิญจิ้วตัวสองไปเลยรู้สึกว่าเบี้ยเกบ
အခုတော့ရတယ်ကတော့အခုတော့ရတယ်ကတော့ဂျင်းစီဖြစ်လာတာပဲဒါပေမဲ့ဟိုတစ်ချက်ပေါ့နော်ဟိုဂျင်းနိုင်ငံဒီလူမျိုးကလည်းတစ်ခါကျရင်ခက်တယ်ဗျဟိုသူ့ဘာသူဘယ်နိုင်ငံမှနေတယ်အခုကျွန်တော်ပြောတယ်ဟိုကိုတခါလဲဦးစားမင်းဆိုရင်ကျွန်တော်ပြောတယ်ကိုချိုကြီးကိုစီအိုင်းဆဲတယ်အခုလည်းကိုစောပါသူကိုစီအိုင်းဆဲတယ်ဒါတွေကိုမပြောပါနဲ့သူတို့ကဟိုနိုင်ငံခြားမှာနေပြီးတော့သူတို့ကသူတို့
ကိုရိုးနဲ့လေအခုလိုမျိုးကျွန်တော်တွေ့ခွင့်ရတာဝမ်းသာပါတယ်ဟိုဘာလို့ဖြစ်လို့လဲဆိုတော့ဗျာအခုရတိုင်းပြည်အတွက်ကောင်းဖို့ပြောနေတဲ့လူတွေကိုဟိုတန်ဖိုးမထားဘူးအဲ့လိုမျိုးတိုက်ခိုက်နေမယ်တွန်းလှန်နေမယ်ဖြစ်မနေမယ်ဆိုရင်ကျွန်တော်တို့ကတိုင်းပြည်တပြည်လုံးတို့အတွက်စာရင်ဒီလူမျိုးဒီညီကိုဘောနကိုဒီလိုင်းပေါ်မှာတည့်ရခင်းနဲ့ကိုလေးစားရတဲ့လူတွေတောင်မှဟိုအဆင်မပြေဘ
ော်တော်သိန်းတို့ဆိုလဲကျွန်တော်ဟိုအပြင်မှာလည်းတွေ့ဘူးတယ်မြင်ဘူးတယ်သိဘူးတယ်ဟိုကျွန်တော်ကတော့ဟိုပေါ့နော်အကိုသူရိုးစောတို့ပြောတာတွေကိုပဲပြည်သူလူထုတွေကိုကျွန်တော်ပြောတာတဲ့အကိုသူရိုးစောတို့ပြောတာတွေပြည်သူလူထုတွေအပေါ်မှာကျွန်တော်ပို့ပြီးတော့မှကြားသိခြင်းနဲ့မြင်သိခြင်းနဲ့သိသိခြင်းနဲ့ကျွန်တော်အဲ့ဒါတွေပြောခြင်းတာမနဲ့ကိုကြီးကျွန်တော်ပြောတာဟိုကိုသူရိုးစောတို့ပြောနေတဲ့ကိစ္စတွေကလက်တွေ့ဆန်တယ်ဗျတဲ့လားသူတို့ဒီ NUG အစိုးရတို့ဟိုစိတ်ကူးရင်အိမ်မက်နဲ့ပြောနေတာမဟုတ်ဘူးလက်တွေ့ဆန်တယ်လက်တွေ့ဆန်တယ်အဖြစ်မှန်နဲ့လဲဆန်တယ်အဲ့လိုမျိုးစကားတွေပဲကျွန်တော်တို့ကမင်းဘက်ကလိုင်းမကောင်းဘူးကွာအပေါ်ကကိုကြီးပြောပါအောင်ကိုကြီးဆက်လိုက်ပဲတောင်းနေတာဖျောင်းနိုင်ပြီနဲ့ဗါလဲဆန္ဒပြမလို့လားဟိုကတော်စုလို့ဖျောင်းနိုင်ပြီနဲ့ဆန္ဒပြမလို့ကအမျိုးတွေကိုစိတ်မပြတ်နဲ့လို့ခိုင်းမှလည်းမီးပြတ်တယ်လို့အဲ့လိုပြောမလို့ခိုင်းမှလည်းမီးပြတ်တယ်ဟုတ်ဟုတ်ဟုတ်အဓိကတော့ကိုသူတို့သောပါပေါ့ကိုသူတို့သောအလုံးမာတာလည်းပါတာရယ်အခုဆိုကျွန်တော်တို့ကရှစ်ခွဲမြမချင်းနဲ့ကိုသူတို့သောပြောသွားတာကိုပြည်သူလူထုတွေကိုပို့ပြီးတော့နားထောင်စေချင်ပါတယ်ကျွန်တော်ကပေါ့နော်ကျွန်တော်ပြောမယ်အဲအမေရိကန်နိုင်ငံနဲ့နေတဲ့ဟိုအမေရိကန်မှာရှိတဲ့ဟိုဝန်ကြီးဆိုတဲ့အကောင်လေအင်ဂျီရဲ့ဝန်ကြီးကအမေရိကန်နိုင်ငံသားလို့ပြောတယ်အဲ့ဒါလွှတ်တော်တွေကိုသွားလို့ရလားမီဒီယာမှာမင်းတို့စကားတစ်ခုမေးလို့ရလားအေဂျီဖက်ကောက်သွားတာလေဥကြုံဘုထုံကိုလှုပ်ချန်နေဆိုတဲ့ကလေးတယောက်ရဲ့တဲ့ကိုအမေရိကန်မှာရှိတဲ့တရားသူကြီးတရားရောက်ကိုဘယ်လိုပုံနေနဲ့ချတာတော့ဒီကလေးတွေကဒီလိုပတ်ဆက်ယူတာနဲ့ထောက်မနေနဲ့ကြားလဲမင်းတို့မေးနိုင်စွမ်းရှိသလားလို့မေးကြည့်လိုက်အမေရိကန်မှာဒီကောင်းနေဘယ်နေရာမှာသွားလို့မရဘူးအမေရိကန်နိုင်ငံသားဖြစ်နေတယ်ဆိုတာနဲ့ဝန်ကြီးဖြစ်နေခန့်တဲ့ကောင်အေဂျီရဲ့ဝန်ကြီးဆိုတဲ့ကောင်တွေဘယ်လိုမှမရဘူးအမေရိကန်နိုင်ငံတွေကနေတော့နိုင်ငံရေးကိုလေးလာတယ်လို့သုံးသက်တယ်တို့ဟိုဒေါက်တာတို့ဘာဒေါက်တာတို့ပြောနေတဲ့ကောင်သားတွေကိုတွက်ကြည့်ရင်အဲ့ဒီမိမရုပ်တွေယောက်ျားရုပ်တွေကျွန်တော်ငကိုတွေကပြောပြီးပြီအမေရိကန်မှာရှိတဲ့ဒေါ်မီမီဝဲပဲစစ်ပြန်တို့ဘာလို့ပေါက်ကြရလျှောက်ပြောနေလဲ။အဲ့ဒီမိမတွေကမိမရုပ်တွေကိုယ်နိုင်ငံပြက်စီးတဲ့မိမတွေဒီကနေ့16နဲ့တမီလေးတယောက်ကိုတော်လိုင်းရဲထဲမှာဝင်ပြီးအသုံးချတဲ့ဆိုတဲ့လူတွေကိုလူခွေကိုချိုးဖောက်တာမဟုတ်ဘူးလား။ဒီလိုလူတွေကအင်ဂျီရဲ့ခောက်ခောက်တဲ့တောင်မှမရှိဘူးလား။ဆန်ငါးနဲ့ကလေးတွေကိုကျောင်းသားတွေကြောက်တတ်မဲ့ကလေးတွေကိုလှုပ်တာကလူခွေချိုးဖောက်တာမဟုတ်လား။ဒီမှာလူခွေလို့ပြောလို့ရှိရင်လွတ်လပ်စွာကျောင်းတက်ခွင့်ရှိရမယ်လွတ်လပ်စွာလှုပ်လှုပ်ခွင့်ရှိရမယ်။အလုံးလုံးတဲ့လူတွေကိုအလုံးမလုံးနဲ့လည်းပြောတာကအဖာသဘောနဲ့တော့ဒါလူခွေချိုးဖောက်တာမဟုတ်လား။ဒီလိုကိုမေးလို့ရှိရင်ဒီလူတွေ
ဖြေလို့မရတော့ဘူးအမေရိကန်နိုင်ငံထဲမှာတော့အမေရိကန်နိုင်ငံရဲ့တက်စားတရားကိုချိုးဖောက်တဲ့လူတွေအမေရိကန်နိုင်ငံရဲ့တက်စားတယ်မရှိတဲ့မိမယုတ်တွေလို့ကျွန်တော်ကဒီလိုစကားပြောတယ်ဆိုတော့အခက်ထန်ဆုံးမြားဥထေးအောင်ဆိုရင်စကားကိုယဉ်ကျေးနဲ့ပြောပါတာဥထေးအောင်စကားတွေကိုကျွန်တော်အမတန်သဘောကျတဲ့လူအမတန်လေးစားတဲ့လူနော်လေးစားလို့ကျွန်တော်ဆရာအဖြစ်နဲ့သတ်မှတ်ထားပေးမယ်သူကကျွန်တော်ကိုတပည့်ဖြစ်နဲ့သတ်မှတ်တာမဟုတ်ကျွန်တော်ရဲ့စကားလုံးသုံးလုံးတဲ့ပုံတွေကတစ်ဖြည်းဖြည်းနဲ့ခက်ထန်လာလို့ပေါ့ဗျာပြောရအောင်ဒါကသူ့တက်ကောင်းတာပေါ့နော်ကျွန်တော်ကိုတပည့်ဖြစ်နဲ့သွားလို့လို့ရှိရင်သူ့တက်ဂုံတက်သွားရမှာရှိကျွန်တော်အမေရိကန်နိုင်ငံထဲမှာရှိတဲ့လူတွေကိုကျွန်တော်ပထမဆုံးပြောခဲ့ဘူးတယ်ကျွန်တော်ဦးလေးတို့ကျွန်တော်အကူတို့ကိုယ်နေခဲ့ဘူးတဲ့အတိုင်းပြည်ပေါ်မှာတစ္ဆာမဖောက်နဲ့ဒီဒေါ်မီမီဝင်းဘတ်တို့ဆိုရင်လည်းအမေရိကန်နိုင်ငံထဲမှာအကြဖတ်သမားတွေလာတယ်အမေရိကန်နိုင်ငံရဲ့အုံအယူတွေကိုယ်နိုင်ငံကိုကိုယ်နေခဲ့ဘူးတဲ့ကိုယ်ရှင်သန်ခဲ့ဘူးတဲ့နေရာကိုပြန်တော့တစ္ဆာမဲ့တယ်ဒီလိုလောရက်တွေကကောင်းတဲ့ကိစ္စမဟုတ်ဘူးလို့ပြောခဲ့တယ်ခဏခဏပြောတာကိုအဲ့မိမတွေကအဲ့မိမတွေကိုအားကိုးတဲ့မီဒီယာတွေနဲ့တူပါတယ်ဗျအခုတွက်ကြည့်လို့ရှိရင်အမေရိကန်နိုင်ငံထဲမှာပြည်ရဝတ်ဆောင်ကိုချုပ်တယ်လို့ပြောတဲ့ကကျွန်တော်ပြောတယ်မင်းတို့ပုံမှာခနေတွေခန္ဓာကိုယ်ပုံမှာမတာဝတ်ဆောင်တွေရောက်တော့မယ်ဒီကလေးတွေကိုသိခိုင်းတော့မယ်ပထမဆုံးတော့ပီဒီအက်တွေရဲ့ဝတ်ဆောင်က350ဒေါ်လာ350နဲ့သူကလူကန်တာပတ်စံတွေငွေတွေအများကြီးဝင်နေတော့ပေါ့တောက်လဲပေါ့ဗျာဒေါ်လာစီအောင်စကားနဲ့ပေါ့တောက်လဲဝင်တော့350ကနေတော့ပီဒီအက်ဝတ်ဆောင်ကိုတစုံကို300နဲ့ပြန်ဖြစ်သွားလူတွေတော်တော်များများကထိုင်းနိုင်ငံပြန်လောက်ကြတယ်300ဖြစ်သွားအဲ့300ကနေတော့285ကျဆို280က250နောက်ဆုံးတော့200လားမသိဘူးအဲ့နေရာကနေတော့ PDF တွေလည်းမဝင်တော့ဝင်တဲ့လူတွေလည်းမရှိတော့ဘူး။ LINE မှာမှလည်း PDF လေးပြောတယ် PDF ကစက်ဝင်တဲ့လူမရှိတော့ဘူး။တော်တော်များများကပြေးနေကြပြီဆိုတော့မဝင်တော့ဒီကောင်တွေပြန်လာကြပြီ။ပြန်လာပြီးတဲ့နောက်ပိုင်းမှာအမေရိကန်မှာဒေါ်လာရေးရံမုံငွေပွဲဆိုတာမရှိတော့ဘူး။ project ဟဲ့ကြံမလုပ်တော့ဘူး။လုပ်တဲ့လူတွေကိုသွားကြည့်တော့သူတို့ကောင်ထဲမှာကျတော့ဝင်တော့လောကဒီနေ့တော့ဒေါ်လာရေးတွေဆန္ဒပြပွဲလုပ်တယ်ဆိုတော့သွားကြည့်တော့ဒီကောင်တွေက friend နဲ့ပဲတင်တော့တာ။ public မတင်ရတော့ဘူး။ကြောက်သွားပြီ။အမေရိကန်နိုင်ငံထဲမှာရှိတဲ့မိမယုတ်တွေယောက်ျားယုတ်တွေနိုင်ငံရေးအာသာဖြစ်တဲ့ကောင်တွေမလုပ်တော့ဘူး။အင်ယူဂျီထဲမှာရှိတဲ့ဝန်ကြီးတွေကျွန်တော်စာပို့တယ် email နဲ့ပို့တယ်ဗျာ email ပို့တော့မှဇော်ဝေဆိုးလို့ဆိုလို့ရှိရင် Viber မသုံးတော့ပါဘူးလို့ကျွန်တော် email တွေပျောက်သွားတယ်သူတို့ email ပို့တော့ခိုးမှာဘာဖြစ်လို့သူတို့ပုံသွားတာဒါလေးတွေကိုမင်းတို့လုတ်ကြည့်လေသူတို့မပြောရတော့အမေရိကန်မှာရှိတဲ့ဖုန်းကြီးတော်မြန်မာကျွန်တော်စကားပြောပြီးမနေ့တုန်းကဟိုမြောက်အောင်ပြောခဲ့တဲ့ No Friday No Friday နဲ့ကျွန်တော်ပြောခဲ့ဘူးတယ်ဆိုတာကိုနော်စာနဲ့ကျွန်တော်ဆဲဆိုနေတာပေါ့ကျွန်တော်ပြောရကျွန်တော်မှတ်တမ်းလေးရှိလိမ့်တယ်ကျွန်တော်ပြန်ချပြပေးဦးမယ်မြန်မာနိုင်ငံထဲမှာကျွန်တော်ပြောပြောမယ်လူကြီးစေစုတစုမရှိဘူးထပ်ပြောမယ်ဘုဖလင်းစေစုတစုမရှိဘူးရှိတယ်လို့ပြောပြီးတော့လိန်သွားတယ်ဥက္ကုနေရဲ့စကားကိုဒီကောင်နေပြောတဲ့ကောင်နေနော်အဲ YouTube ပေါ်မှာရှိတဲ့ဗီဒီယိုတွေလည်းမင်းတို့ပြန်ပြီးတော့မင်းတို့ download ပြန်မြန်ဆွဲထားဆွဲထားဒါမှမဟုတ်လို့ရှင်အဲ download ကိုဒီဗီဒီယို YouTube အလုပ်လုပ်ထားတာကိုပြန်ဖြတ်ပြလိုက်တော့တနာကျော်ကြာတဲ့ဥက္ကုနေရဲ့ဟိုဟောပြောပွဲတွေကိုမင်းတို့ပြန်ဖြတ်လိုက်တော့အယူကြီးခွက်ခေါက်သောင်းသားတွေပြန်ဖြတ်ပြီးရင်တော့အောင်စန်းစုကြည်တက်ရှိတင်ညာရှိနေတော့မြန်မာနိုင်ငံထဲမှာရှိတဲ့မီဒီယာတွေနော်မြန်မာနိုင်ငံကိုချစ်တယ်ဆိုလို့ရှင်အဲ့ဒီမြောက်ဝတီပဲဖြစ်ပါလဲ MRTV တို့ဘာတို့ကလူတွေတော်ပြီးတော့အောင်စန်းစုကြည်ဥက္ကုနေနဲ့ပေါင်းပြီးတော့ဥက္ကုဏီကိုမြန်မာနိုင်ငံရဲ့တရားဥပဒေရေးကအကြံပေးဖြစ်နေခန့်ထားတယ်လို့ပြောတယ်။အဲ့တော့ဘာကြောင့်ခန့်ထားတာတော့သူရဲ့လူမျိုးရေးအစွန်းရောက်မှုကဘယ်လောက်ထိကြောက်စရာကောင်းသလဲ။ဆယ်သူတူတူတကယ်ရှိရတကယ်ရှိရလား။နောက်မရှိရင်ကျွန်တော်1930ကျော်ဦးတုန်းကပါလေကိုကျွန်တော်ချပြပေးမယ်။ပြီးတော့ကျက်ခါရဲ့အမတ်ဥရွှေမောင်ကိုဘာဖြစ်လို့တရင်တွေကိုဖိုးပေးပြီးတော့နိုင်ငံခြားကိုပြေးခိုင်းတာလဲ။ဒါလေးကိုမေးပေးလိုက်။အဲ့ဒါမေးခွန်းလေးပဲမေးပြီးတော့ဒေါ်အောင်စန်းသူချင်းမျက်နှာချပြတာနော်။သူပြန်ဖြေတာမဖြေတာသူ့အကြောင်းပဲမိကုံလို့လည်းမေးအဲ့ဒါပြန်မြန်မာနိုင်ငံတော့အကျိုးရှိသွားလိမ့်မယ်အဲ့ဒါလေးကိုကျွန်တော်ပြောချင်တယ်ဟုတ်ပြီကျွန်တော်တောင်းကြီးကိုလည်းပြောပြမယ်ကျွန်တော်ချတော့မယ်ကျွန်တော်အောက်ချကျွန်တော်ဆင်းတော့မယ်ဟုတ်ကူဟုတ်အားလုံးပဲအေးချပါကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့မှာပြည်သူတွေအတွက်ဟိုဟာတိတရားတွေပြောပေးသွားလို့ကိုကြီးကျေးဇူးတင်ပါတယ်ကိုသူတို့သောကြီးဟုတ်ကျွန်တော်ထပ်ပြောမယ်နော်ထပ်ပြောမယ်မြန်မာနိုင်ငံတွေကလူတွေကိုဒေါ်အောင်ဆန်းသူကြီးအသက်မသေးသေးဘူးဘာလို့ရမလဲဥရွှေမောင်လည်းအသက်မသေးသေးဘူးကြံ့ခိုင်ရမလည်းအသက်မသေးသေးဘူးမသေးသေးဘူးအသက်ရှိနေညာရှိနေသေးတယ်ရှိနေတဲ့အချိန်မှာမေးခွန်းတွေကိုမေးပါအဲ့မေးခွန်းတွေကိုမေးပါတည်သွားတော့မှကျွန်တော်တို့ကပုံချတဲ့ကြောင်းမလာတဲ့ကလေးပေါ်မှာဒီကောင်ခိုးစားတယ်လို့ပြောမှာနော်ကြောင်းမလာတဲ့ကလေးဟင်းခိုးစားတယ်လို့သွားတော့အပြစ်တင်လို့ဖြေဦးမယ်အဲ့လိုမဖြစ်ခင်မှာနိုင်ငံတော်ကိုတကယ်ချစ်တယ်ဆိုရင်မြန်မာနိုင်ငံထဲမှာရှိတဲ့ဘယ်ပါတီအဖွဲ့ပဲဖြစ်ဖြစ်ဘယ်မီဒီယာဖြစ်ဒေါ်အောင်ဆန်းစုကြည်ကိုမေးပေးပါဥက္ကုအနေနဲ့ဒေါ်အောင်ဆန်းစုကြည်ဘယ်လိုပေါင်းခဲ့ကြတာတော့မြန်မာနိုင်ငံမှာမူဖလင်ကဆယ်သူတူတွေကရှိခဲ့လားဘယ်ခုနှစ်တုန်းကရှိခဲ့တာလဲဘယ်လိုကြောင့်ပြောနိုင်တာလဲနော်ဘာရည်ရွယ်နဲ့ပြောတာလဲအဲ့ဒါတော့ထပ်ပေးပြီးလို့ရှင်အန်တီဒေါ်အောင်ဆန်းသူကြီးနဲ့ NLD တဲကလူတွေဘာဖြစ်လို့ဥွှေမောင်ကိုဆောက်ရဆားတဲ့နေကိုပေးပြီးတော့အမေရိကန်နိုင်ငံကိုပြေးခိုင်းတာလဲကြက်ခိုင်ရဲ့အမတ်ကိုဘာလို့ရည်ရွယ်ချက်နဲ့လဲဒါလေးကိုမေးပေးဒီမေးကိုနှစ်ခုလို့ရှင်လုံလောက်ပြီအကုန်နဲ့မိပြီးတော့မှကျွန်တော်နောက်နေ့မနေ့ကျမှနောက်နေ့လိုက်ကျမှကျွန်တော်ထပ်မေးမယ်လေကိုနော်ချမ်းဟာအဲ့လူတွေကိုမေးပေါ့တနိုင်ငံတော့လူတွေမေးတင်တာဒါဒေါ်အောင်ဆန်းမသိသေးဘူးလေသူ့ကိုနိုင်ငံရေးထဲမှာအသုံးမချတော့နဲ့ဘယ်သူမှအသုံးမချနဲ့တန်ကြန်ခိုင်ရဲ့လည်းအသုံးမချနဲ့ဒီ energy လည်းအသုံးမချနဲ့ဦးဘာလဲဦးငါမဲဆိုတော့လည်းအသုံးမချနဲ့ဘယ်လိုလိုမျိုးမှအသုံးချတာကိုကျွန်တော်မကြိုက်ဗျာ။ဘာကြောင့်လဲဆိုတော့အဖိုင်းတယောက်ဖြစ်နေပြီ။လူတက်တန်းကိုကြော်နေပြီ။ဒီဒေါ်ကြီးတယောက်ဘယ်လိုပဲသူကအေးစိနေတင်းနေ။ဟုတ်
ฟ้าอยู่อย่างนี้เปล่าท่องชาติเราจะเราดูแบบบาลูกมาตู้ปิดแทนสุดยอดตู้ฟ้าเลยมาเราแทบฟ้าแล้วจะยังไม่ชิดหรอเนาะอันนี้ฟ้าจะอย่างกูอ่ะเปียมาเลือดทารุเลยจะเราดูก็แก้งก็เสียไม่ชิดหรอที่ฟ้าท่องเนี่ยมาจะยังไม่แก้บัวจะมาตัดสายเรื่องอะไรไม่เอาแล้วตู้อันนี้แกเนี่ยนาเรียมันเองเขาเลยตู้ไปทารุจะเราดูว่าจะเราเราคนนี้ชิดเลยเนาะจะบอกดูเลยตู้ไปทารุจะบอกดูเลยเขาไปจะเราดูอ่ะเสียบีบาร์ดีเจ้ามาดีอ่ะโอเ
Ai là con này không thì đi này nó là mà. Ờ, mình là bà vậy ạ? Ờ, mình là bà, bà quý. Bà quý này cho nhiều bây giờ nó là mà. Mình là bà vậy ạ? Mình là bà quý ra. Ờ. Chứ nó là chá rồi. Chá rồi, quý, chá bà này. มันก็คนนี้มันดีกว่าวิดีโอคอลเลยไอ้หนูตัวใครจ้างอ่ะไอ้หนูไม่จ้างเจ้าเสร็จแล้วไม่เอาเลยด้วยพี่ตะโกก็โกไม่น่าบาเพิ่นเนี่ยไลฟ์ไปก่อนไลฟ์ไปก่อนขอไลฟ์ไปก่อนขอล่ะโอ้โหก็ดีไปก่อนกูไม่เอาจ้างไม่เอาพี่ไม่โจ๋ล่ะนี่ไหนโน่ล่ะไม่เอาจ้างไม่เอาพี่ล่ะอ๋อ thì bây giờ cô ấy theo chị đi lấy cô ấy và biểu bảo cô ấy bảo biểu trên đi đâu đi lái cha mẹ lái gà lên cha mình xem nào cô ấy mía biển này rồi cô ấy cô mía biển này rồi cô đi lối xóa này xuyên đi đó rồi mai này đó rồi ô bao nó thì biểu trên nào vậy biểu đó mà đó tu sĩ thế mà xí lại về à luôn biểu đó mà cho nó luôn ở biển biển đó là từ lâu rồi, cụ chỉ nhà họ đấy, từ Mỹ cái mà giờ nó cho nó cô này rồi, từ qua là lâu lâu này chỉ phải phụ nhà là của nó. Hỗ trợ lâu chỉ người nào mà thua. Hỗ trợ, ta biết được lâu biết được biết đã đấy, cụ này nhà này mà cụ giờ đi ở số nào đó mà tối nay chờ đấy, nó, tại vì được lưu lưu cho cả nó qua phía ta. Tối nay chờ đấy. Anh nghe lúc đi út đi học mà mì gói này lúc đi út đi học mì gói này xây cả mì áo cho nó rồi này khu cho mày cho nó cố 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 áo cố lo ra cho nó áo mà cố bảo ô timing này đúng rồi rồi bây giờ nó cố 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 áo cố lo ra mà này cố timing cố đúng rồi mà thì nó mua bảo nó cố từ lâu rồi nó cố mì nó cố cố bảo rồi mà à cố gì đi à timing này bảo về này timing này mà gì là rồi lúc này rồi nó cho nó rồi gì được cho nó rồi gì bảo này timing rồi rồi lúc mua rồi cho nó rồi gì bị đau à à mấy sáu mươi bốn này rồi cho nó mươi bốn này cho nó rồi một time đi ra này video mà bị đùn đùn chú con ai đó cũng phải làm biểu bì bà cho nó ở luôn mấy con này làm thâu này em mấy con thâu đấy con này anh ấy cho nó này tôi ra luôn mấy trái đấy chứ trái đấy này mà cho nó tôi đưa ra vào này cho nó biểu đấy này học về làm cái ở luôn biểu bọn nó cho nó biểu trên nào à thì cứ đủ số rồi cho nó này cái nhà mà này đấy tôi đưa lâu đi biểu bì đi đấy thâu mà mì đi đấy đại du bì đang luôn nhà này bọn nó đã đi lại chi à là trên mà này thì lại mà cô rủ số lên xuống nữa đấy cô mới lên xuống nữa đấy cô bà ấy lên thế là đấy cô ấy biểu bì ông đấy này vài chú là gì ok biểu bà mày vậy thì cô na cô rủ số này bắt đầu cho nó biểu ông mày học cho nó đang chơi là chơi đấy cô ấy chơi vào đấy thằng ok ok cho nó bà lâu thà lấy rồi miền nào lấy bia luôn miền nào cho nó đang lấy cho nó bia mà chơi luôn miền nào vậy học cô miền nào rồi miền nào này vậy miền nào đấy hầu đêm hôm cho nó miền nào cũng bia luôn miền nào hôm cho nó ăn đâu cho nó bia mà chia luôn miền nào vậy hầu rồi cô rồi sau rồi cả bảy lâu thì lâu khai lên rồi suy nó mua khai gì mà đâu nó suy nghĩ luôn cả suy nghĩ này thì hả là mua gì gì đâu mà ít đâu mà suy nghĩ mà tua tua ra nó tu tao này này suy nghĩ mà tua tua ra ai tru nào bộ tru đeo rồi mà tru nào tua tôi ở đây mà cô tôi rủ số cô giám mưu giả ra bộ, yêu giả số giả ra bộ, giám sai này này, bà lão đi giám sai này rồi suy nghĩ cô tôi rủ số tôi rủ cái nào đấy, bà anh lấy rồi mà tiêu, ấy anh lấy đấy, nhiều này cô tôi rủ số nào quan đi thu đấy, cô tôi rủ số thu ra hậu đấy cho nó chỉ đấy, ấy ấy lại luôn này, ấy là cái cho nó rủ à, ấy chỉ mà bà lão đi lấy rồi suy nghĩ, cô tôi rủ số cô cho nó rủ cả, đã lại luôn thằng là phe. Tên nó ai chứ mà ở đây có mì mà lâu nè
เออแล้วที่เนาะยุคมาเยเสร็จตาตูก็มิตรตาเตียเนี่ยตั้วได้หลูเตียวกูเนาะยายๆซ้ายๆเนี่ยเยอะสู่ปิหมู่สะสั่นจ้ะเลยเนาะยายๆซ้ายๆลุจ้ะเราอ่อถ้าดีโมสีล่ะอะเหมียเนี่ยอนัยจินน่ะล่ะตูก็ตั้วล่ะกะตูเนี่ยไม่ซวยนี่เลยย่ะเลยฮล่ะตูตั้วลุเตะลุกะมิตรตาเนี่ยเอี้ยตอกลุย่ะเลยยีตอกลุย่ะเลยสู่ภิรมาตั้วตั้วล่ะ ตัวมิตรตาเนี่ยตัวอะไรเอาไว้ดูยายๆสอกายชุบมาจ้ะเออจนเราอะคูหลูดิเปียวๆนี่ฮล่ะดิโมซีดิโมซีเนี่ยบ้าดิโมซีแหละตรุโลนี่ดิโมคราซีเนี่ยสั่นเนี่ยไปผิดนี่อะคูมะนี้กะหลูมุเกเซยีอะตินองค์กระทะเดียวกูอะคูพั้นตัวไปแล้วตัดเป็ดไล่ไปเนาะองค์กระทะเดียวอะแล้วถ้าหลูมุเกเซยีอะตินองค์กระทะมันตีเลยตรุ ที่บาลีกันเนี่ยบาลุตัดเขาก็ตัดไปแล้วอีกเลยเนี่ยเฮ้ยเออบาลุตัดอะไรเนี่ยเฮ้ยถ้าว่ากูบลูเบอร์เนี่ยไปได้ลงนี่อะไรลูเรียวถ้ากูอยู่เนี่ยกูยี่เอฟเฟอร์ลีเกิดอะไรเอฟเฟอร์ดีลูลูมิโอเรียวตัดเนี่ยนั่นรู้ยังฮัลโหลเสียรู้ระบาดอะไรตัดดอกคนเสียจะว่ารู้งั้นจะตัวว่าละเนาะไอ้เงี้ยอยู่เสียรู้อีกระบาดอะไร อะกูมันเนี่ยตัดไปจ้ะอะรอสิเป็นเนี่ยมันจะใส่เนี่ยลูดีกูลูดีด้วยอาจารย์พัดลูกพี่เราจะรู้เลยมันใจยาวสิเป็นเนี่ยมันจะใส่เนาะลูดาเป้ไงงามาเว็บพี่เนาะถ้าอาจารย์พัดเป็นตั้มมาสิเป็นเนี่ยมันจะใส่เนาะดูอะไรมันจะเขียนเดี๋ยวส่วนถ้าอาจารย์พัดลูกเป็นตั้มมาเป็นไงงามาเว็บพี่ถ้าเราเล็กขึ้นเล็กขึ้นยาวกูลูดาลูกพี่ยังพี่ยังไม่ลูกเว็บพี่กูลูดาลูกพี่ยังจีวะ กูว่าโดนแล้วนะล่ะกูว่าบาลูเจน่าเลยลูเจน่ากูจะน้องมันโอ้มันนี่อะไรจะน้องพี่โอเคป่ะลูเจน่าพี่รู้ว่าสาวเนี่ยนี่เนี่ยเราเปลี่ยนเลยพี่โอเคป่ะจะน้องโอ้ตุรุหูรู้ว่าจะน้องพี่โอ้บุ๋นเลยไหนนี่เนี่ยเราก็ตุรุช่วงเราเปลี่ยนเอาไปตั้งละไหนนี่เราก็ช่วงเราเปลี่ยนว่าบาลูบาลูเปลี่ยนอะไรลูสุดเอกาเจ้าไหนเงี้ยนะก็ดีสันนับจะเวจีโก้เนาะอายุสูงสายพี่เรามา อะไรกูยี่ปีรู้มาอู้ตุรุกาไอ้มาบาเบลเลยจำเป็นลงงานอีกโลกอ่ะจำเป็นลงงานอีกโลกได้ขนาดนั้นไงนะก้าก้าเล่มขันเอาเล่มขันอะก้าเนาะกูเล่มขันอะก้าอินโดนีเซียเอ้ไม่ได้ไม่ต้องไม่ต้องเนาะอินโดนีเซียเอ้อเมริกาเอ้มาเลเซียเราตีเล่มขันมาอู้นี่ก็ว่าไงบีนี่นั่งงานนั่งงานเนี่ยบาลูรุยามาเลย อากูอาเซียนเซนไงโอเดเนียเลยจะอุจิจูมิอาเนาะอะไรกูสุนีเรียบวยดูจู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 
ASEAN ဟာတက်မလို့ဟုတ်လားလေဒါဦးစီးချုပ်အများပြားမတက်ရောက်ကြောင်းလို့ပြောတာမဟုတ်မှတည်းလွဲ့မတက်တာနှစ်နိုင်ငံလည်းမတက်တာမှန်ပါတယ်အဲ့တော့မဟုတ်မှတည်းနေကိုကျွန်တော်ရှေ့မှာလဲကျွန်တော်ပြောပါတယ်သူတို့အသိဉာဏ်တွေကျွန်တော်ပေးပါတယ်ကျွန်တော်ရဲ့ဘူးတူရယ်ပေးတယ်တင်းဆိုတာစုံအောင်ကြည်နော်ဟိုမှာဟာသူတို့ကကျွန်တော်တို့ကိုမြောက်ဒီပဲကြည်လာလားမြမအတမ်းပဲကြည်လာလားမဟုတ်ဘူးကျွန်တော်တို့ကအဲ့ခွေးစီမာတို့ခွေးပစ်တို့နော်ဟို VOA RFA ပေါ့နော်အကုန်လုံး ERD အကုန်ကြည့်တယ်ကိုဘက်ကဟိုင်လဲကြည့်တယ်ဟိုဘက်ကဟိုင်လဲကြည့်တယ်ဘာလို့ဆိုတော့ကျွန်တော်တို့ကသတင်းချိန်မှုနော်သတင်းချိန်မှုဆိုတော့ကျွန်တော်တို့ကကြည့်ရတယ်အဲ့တော့ကိုကသတင်းလိုချင်တာမဟုတ်လားသတင်းတိုင်းကိုအကုန်လိုက်ကြည့်ရတယ်လိုက်ကြည့်ပြီးမှအဲ့သတင်းတွေကိုချိန်ကြည့်ရတယ်ငါဟုတ်လားမဟုတ်လားဆိုတော့အဲ့မှာအဖြေရမယ်အဲ့တော့အဖြေရတဲ့အခါကျတော့ဒီကောင်တွေကအခုပြည်ပြမီဒီယာတွေကကျတော့မဟုတ်မှန်သတင်းတွေကြီးလွှင့်ရလေတံပြောက်တယ်ဟာတံပြောက်သွားတယ်ဟုတ်ကောအဲ့တော့ဘုန်းတဲ့အဲ့လိုဖြစ်တာဟုတ်ကဲ့ဆွေးနွေးကြပါဦးဗျာအခုဘကတံပြောက်တာကိုကိုပရာကြီးဟုတ်တယ်300ကျော်တယ်
ตัวนี้ดูตรีเนี่ยเนาะเนี่ยก็ล่ะครับโหเดี๋ยวจนเราจะเช็คเช็คมาเนี่ยโหจนดีบักก็อกูนี่แหละอ้านน่ะอกูนี่แหละป่าเปล่าจริงๆดีเนาะอกูเนี่ยเปล่าอกูเปล่าจนเราจะคุยมาดิจนเราจะคุยมาดิล่ะจนเราจะคุยมาดิล่ะจนเราจะคุยมาดิล่ะจนเราเส้นไล่มั้ยจนเราชื่อนี่ไล่มาจะมาดิชื่อนี่รู้ยามาดิอกูไม่มีอ่ะล่ะเนี่ยไล่อ่ะป่าเนี่ยดิโหๆจนเราซิ้นไปเลยมั้ยไล่หัวจนเราได้โหๆ โอ้อกูนี่เปียวๆอกูนี่ก็อ่านน่ะเนี่ยจนว่าง่ายยะเว้ยบาบาติดูอกูนี่บาเว้ยบาติดูรู้ๆนี่ด้วยป่ะเนาะจนเราไดมี่ดูเหมือนจะเราแทบเปียวออกมาโหจี้เนี่ยดูดิไลน์ไม่ชะเนี่ยจนว่าโหไม่ซึ้งตัวเนี่ยเปียวออกมาไอ้อย่างนี้ดิชี้ดิอ่ะอกูนี่แหละเนเน่ซื้อนิดไปบ่าวอะไรเปียวจริง ก็ดีกว่าเราเจนเราเจนเราเจนเนี่ยใช่ไหมเจนเราคุ้นบอกอย่างเรื่องนี้ตรงนี้เจนเนี่ยเนาะยอดที่จะเป็นเรื่องของเราโอ้โหในงานนะครับประเทศเราไม่เจอเราบางทีเราคุ้นในงานจังหวะต้องหูที่แบบนี้แต่ก็คือเออฮัลโหลคุ้นในงานอันนี้ก็เจนเราในงานบริษัทในงานน่าจะว่าเพียงเท่าไหร่บริษัทในงานเนี่ยอยู่บริษัทในงาน ยูบูราบาดาลยูอเมียตุลีแค่นี้ไอ้รู้อะกูบูราบาดาอูโซฮาลีเนี่ยไต่ไข่นี่ล่ะฮัลล่ะอดีตก็ပြောมาเสร็จแล้วอะกูเจอเราบูราบาดาနိုင်ငံဖြစ်တယ်အဓိကပြောมาเสร็จကျွန်တော်အထက်ဆိုရင်တိုင်းမန္တလေးဟဟဟာမန္တလေးဆိုတိုင်းမကွေးပါဗျာအဓိကအဲ့နေရာဒီမှာကျွန်တော်ဘုရားဘာသာပို့ထွန်းရတာဟုတ်ရတော့အဖြစ်အခုအဲ့နေရာဖက်ခဲ့ထားပြီးတော့လုပ်နေတာအခုပြောမယ်ဆိုတော့ โอ้อดีตอ่ะโหวาวเล็ดชาลงอย่างนี้เออเล็ดเตยโหเล็ดชาลงอย่างนี้ကျွန်တော်ပြောတာအဲ့လက်သက်ကိုအခုထပ်ဒီဘာလို့ဟိုမန္တလေးနေနေသေးတာလဲကျွန်တော်နိုင်ငံဒီလောက်ဒုက္ခရောက်နေပြီပြောဆိုအခုကျွန်တော်တို့အဲ့ဒီမကွေးလို့သတိုင်းလို့ဆိုရင်လဲပြောမယ်ဆိုတော့တော်တော်ဟုတ်တယ်နော်ဘုရားဘုရင်အဲအခု โอ้เมียตัวนี้อัตตะคันเนี่ยตังการอรีเมียตัวนี้แหละไอ้เนี่ยเป็นเมียเลยกูเข้าล่ะไม่รู้เราเจอเราอ่ะเอ้ยหอบบ่าเลยกูหอบบ่าเลยเมียหอบบ่าว่าเจอในงานตองอยู่ก็เนี่ยลักษณะนี้เนี่ยดาลีอยู่တော့มะเน่หูบลูคอมเมนต์โหอลีท้าพี่รอว่าพี่โหโหเราเจอกันน่ะว่ะฮล่ะเอ้ยอ่ะฮะบ่าเว้ยอดีตก็เราเจอเจอกันไอ้ไอ้อะไรบ่าเว้ยแล้วก็คนเนี่ยหูโหနိုင်ငံละกานี่เนี่ยแหละပြောมาเลยเนาะอะกู အခုကျွန်တော်ကလည်းဟိုကိုပရာပြောရတယ်ဟိုကျွန်တော်အရင်ဆုံးစပြောတယ်ကိုကျွန်မျိုးမေ့တယ်လို့ပါကျွန်တော်ကျွန်မျိုးမေ့တဲ့ရင်းထဲမှာတွေ့လို့အဲ့တော့အခုဆိုကြပါစို့ဒီအခုလူစုကူညီအစဉ်လုပ်တဲ့ဥက္ကဋ္ဌကိုကျွန်တော်ပြောတဲ့အချိန်မှာကျွန်တော်မတည်သေးဘူးလို့ခင်ဗျာကိုပရာတက်လာမှာတည်သွားပြီလို့ပြောတာကျွန်တော်မတည်သေးဘူးခင်ဗျာလေတကယ်ဆိုရင်အဲ့ဟာတွေကအခု ကျွန်တော်ပါတို့အခုကျွန်တော်နိုင်ငံမှာအခုထပ်ပြီးတော့အခုပါတီဒီအခုကျွန်တော်ရွေးကောက်ပွဲတွေမှာပါတီတွေ၆၄ပါတီတောင်အရှိတယ်လို့ကျွန်တော်သိတယ်လေကျွန်တော်သိရတာဟုတ်ပြီပြီရပြီအဲ့လိုတကယ်ဆိုရင်ဒီအရာတွေကိုညီနေရတာလေဟုတ်လားသူအဓိကနတ်သက်ကားဆိုတာနတ်သက်ကားဆိုတာပြောမယ်ဆိုတော့ကိုဟိုအဲ့လောက်ထိဟောဖြစ်နေအောင်ရှိဘူးလေဟုတ်လားဒါတော့သူတို့ကပြောမယ်ဆိုတော့ဟိုဒီချိန်မှာသူတို့ကဂျက
đi đi lô cái xã mua đi ô, thằng đó đi lô nhìn là lấy, cho nó xem làm gì ào. Cho nó cái này chắc là biểu mày, nhưng mà xin xin này, hôm bữa ông miếng rồi lại mà lưu đi miếng này đấy, nhưng mà này cố ý biểu chụp biểu biểu mày nó, cố ý là lưu đi miếng ông mà bù, lưu đi áo bì bù mua bù, à cái lô time bì này này anh này bị đu lưu đuôi ở chỗ cô, cái đấy chỉ bì đâu mà, biết số bận anh ấy thao toa bù về lô đấy, à cái lô cái nào cũng lấy toa luôn miếng rồi, đi vào lấy toa luôn miếng, nhưng mà này anh em làm mẹ nào cả, ông miếng rồi lại mà lưu miếng là mà miếng là cả, đa cả, từ lúc cái sao đấy, à cái ông miếng rồi lại mất tiêu, tiêu lại mất tiêu chứ nhưng mà này, nó cố ý biểu biểu mày, nhưng mà này time đủ bì đa lưu miếng rồi time biểu, ở time chỗ bì biểu lâu đấy lưu cả, bắt chú lấy số ra cả, thế nên nhà em bỏ làm à.
wine lo mai so le wine lo ja mai a khu u min su ya di dai mi lo lo mai lo lu ya de a khu namari ma pyo chin yin ma le ye no di facebook paw ma ga la chu yi lo ya ba de no di dai mi di nai ngam ma ni pi lo ma bru di ba lo lo ni le so a lu dai ti ba de a khu lo pyo ja ma lo a lo di ပေါ်တော့ဟိုဟိုပဲဦးမင်းဆွေလိုက်မှာလူများနေရလို့ပါလို့ဆိုတာအဲ့ဒါအကိုနဲ့မဆိုင်ဘူးသူကသူများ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 အဲ့ဒါအကိုနဲ့ပတ်သက်ဘူးအကိုတို့ကဆယ်လီမဖြစ်လဲဖြစ်ချင်ဘူးအဲဒီဟောလည်းမပြောချင်ဘူးအကိုကတိုင်းပြည်နဲ့လူမျိုးနဲ့နိုင်ငံရဲ့ဘာသာသာသနာကိုချစ်တဲ့လူတယောက်နော်စာပီရင်ကျင်းမှုတွေတရေဒုံလန်းဆန္ဒတွေကိုချစ်တဲ့လူတယောက်ဖြစ်နေတဲ့အတွက်အကိုကိုဘယ်သူနဲ့မှလာပြီးတော့ဘာမှမပြောနဲ့အကိုကအော်ပုံမှန်လေးပြောမှဆိုလို့ရှိရင်ဟိုကိုဟွာဖြစ်တဲ့ဥစ္စာတော့မှအကိုကတက်ဖို့နေပါလေရိုက်ချင်တဲ့သူတဲမှာမပါဘူးညီမလေးကဟိုဘက်မှာဥငါးမိဆွေလိုက်မှာလူများနေရတယ်အဲ့ဒါသူကိစ္စအကိုလည်းမဆိုင်ဘူးနော်သူ့ဘာသူလူများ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 အဲသူဖြစ်တဲ့ကိစ္စသူ့ဘာသူပဲဟိုများအဲမြန်မာလူမျိုးကကျွန်တော်ကဗမာလူမျိုးနော်ဗမာနိုင်ငံသားတွေတော်တော်များတယ်နော်အဲ့လိုလူတွေပေါ့နော်ကျွန်တော်ကိုကြီးကိုစကားဖြတ်ပြောမိတာမှားသွားတယ်ဗမာလူမျိုးအဲ့လိုပဲဘာလဲဒါပြောမှန်းလည်းမသိဘူးဗျာကိုလိုက်မှာကိုပါကိုပြောနေတယ်ကိုအကြောင်းပဲကိုပြောနေအောင်ဟိုဘက်ဒီဘက်တွေဆိုတော့ကျွန်တော်နိုင်ရအောင်သူတို့အထူးကဦးငါးမင်းစွေကလူများနေဆိုရင်သူတိုင်းပြည်နဲ့လူမျိုးနဲ့ပြည်သူလူထုအတွက်အကောင်းဆုံးပြောဖို့ပဲလိုတယ်ကျန်တဲ့သူကျန်တဲ့ကိစ္စတွေကိုတို့မသိဘူးသူတို့နဲ့လည်းကိုတို့ကဘာမှဟိုဖြစ်စရာလည်းအကြောင်းမရှိဘူး friend အခုဆိုရင်လူတိုင်းသိနေပြီမြန်မာနိုင်ငံတို့သွားသိတယ်ဘာမှပြောစရာလည်းအကြောင်းမရှိဘူးတိတိမတိတိအဲအကိုလုံးမဟုတ်ဘူးအတိလားကျွန်တော်တိလားတိရဆိုရင်ပြောပေးခိုင်းတဲ့အရာကိုကျွန်တော်ပြောပေးမယ်ဒါပဲအဘဟူအခုခင်ဗျားတို့ဒီလိုမတ်မန်ရှင်နေပေါ့နော်ကျွန်တော်ခင်ဗျားတို့မာသွားတာမှန်သွားတာတော့ကျွန်တော်အကြောင်းအရာတော့မဟုတ်ဘူးခင်ဗျားတို့အဲ့လိုတွေမမတ်သိဘူးတိရမလားခင်ဗျားတို့ပြည်သူလူထုတွေကိုယ်တိုင်ကိုကမားတယ်ဗျတကယ်တမ်းကြရင်ဟိုသူ့လိုက်မှာသူ့ဘာသူလူများရယ်ကိုဘကိုသွားကြည့်လိုက်လေဒီဘက်ကိုလာပြောနေကျွန်တော်တို့ကလိုက်ပြန်နေရလဲမဟုတ်ဘူးမန့်ပြန်နေရလဲမဟုတ်ဘူးပြည်သူလူထုရဲ့ကောင်းအောင်ကောင်းကျိုးပြောနေတာကြည့်ကြည့်ကြည့်မကြည့်ကြည့်နေပေါ့ဟုတ်တယ်မလားအခုကျွန်တော်တို့ ਨੇ ဆွေးနွေးသွားတယ်ဆိုတာကိုသူတို့ဆိုလို့အခုထားပါကျွန်တော်တို့သိဆိုတာကဟိုထားလိုက်ပါအောင်နော်ကိုမေးလို့ဆိုတာတကယ်ဟိုဟာဖြစ်တဲ့လူတွေပဲအဲလူတွေကခါကျန်ခက်တယ်ကြာကိုဟာသိလားကျွန်တော်လည်းစိတ်ညစ်တယ်အဲ့လိုမျိုးကြီးဟုတ်ကဲ့ပါဟုတ်ကဲ့ပါအဲအရင်မကြည့်ကိုယ်တော်ကြီးပြောမယ်အဓိကအကြောင်းပြောက်သွားဦးမယ်ကဲဟုတ်ပြီဟိုကျွန်တော်မပြောတော့ဘူးအကိုနောက်နေ့မှဆက်ပြောတော့မှကျွန်တော်ဘာလို့လဲဆိုတော့နည်းနည်းအချိန်ရရော့သွားတယ်ရော့သွားတာဘာလို့ရော့သွားလဲဆိုတော့ကျွန်တော်ပြောမယ့်စကားကလမ်းကြောင်းလွဲတယ်လွဲပြီးတော့မှသူများဦးတည်ပေးလိုက်တာများတော့ကြတော့ကျွန်တော်ပြောမယ့်စကားကဒီမှာဖုန်းထဲမှာရှိတယ်အဲကျွန်တော်ဒီနေ့မပြောတော့ဘူးပေါ့နော်မပြောတော့ဘဲနဲ့မိတ်ဆွေအဖြစ်နဲ့ပဲအဲဒီမှာရှိနေတဲ့ကြီးနေတဲ့လူတွေကိုကျွန်တော်ကိုချင်းစာစိတ်နဲ့ကျွန်တော်ရဲ့ညီကိုမောင်နှမတွေလူတွေစိတ်သက်နဲ့ပဲကျွန်တော်ကပြောမှာတကယ်တမ်းကျရင်ကျွန်တော်ကိုတယောက်တည်းပဲပြောဘာညာနဲ့အဲ့လိုလည်းမရဘူးအခုလူကတယောက်တည်းပြောလို့မရဘူးလေသူများကြီးလည်းနိုင်ငံနဲ့တိုင်းပြည်နဲ့ဒီမျိုးတွေပြောခြင်းနဲ့လူတွေရှိမှာပေါ့သူဘသူအပြင်မှာစီးမဲ့ကမ်းမဲ့ဖြစ်နေပေမဲ့လိုင်းပေါ်မှာတက်လာတဲ့အချိန်မှာပြောတဲ့စကားတွေကတခါတည်းကြာရင်အဓိပ္ပာယ်ရှိရလေအကိုရဲ့အဲဒါကြောင့်မလို့ကျွန်တော်ဆွတ်ဆွတ်ပြီးတော့မှတင်ပေးတယ်ဘာလို့ကျွန်တော်အဲ့လိုတင်ပေးလဲဆိုရင်ကျွန်တော်မုန်းချင်မုန်းမှာကျွန်တော်ပြည်သူလူထုအတွက်တင်ပေးတာပါကျွန်တော်နိုင်ငံသားအတွက်ကျွန်တော်တင်ပေးတာပါအကိုကြီးအဲ့ဒါအကိုကြီးစိတ်ချပါဟုတ်ဟုတ်လေးစားပါကြားပါတယ်ဗျလေးစားပါဟုတ်ဟုတ်ကိုကြီးလည်းပြောလိုက်အောင်လေနှုတ်ဆက်သွားပေးဦးနော်ဒီမှာပြည်သူလူထုတွေအဓိကတော့ကျွန်တော်မြန်မာပြည်အမြဲတမ်းငင်းညံတရားရှိပါသေးဟုတ်လားငင်းညံတရားရှိပါသေးဟုတ်ကဲ့ဘယ်လိုနိုင်